စစ်ကောင်စီတဲ့ထိုးစစ်တွေကြောင့်ရှမ်းကယားနယ်စပ်မှာကြိုက်ပွဲတွေဆက်လက်ပြင်းထန်နေဆဲဖြစ်တာကြောင့်ရဲသားပြည်သူတွေအနေနဲ့သတိထားကြဖို့ PDF တပ်ပေါင်းစုတွေကပြောပါတယ်ခွန်ဆုံးသတင်းပေးပို့ထားပါတယ်ရှင်စစ်ကောင်စီတပ်ဟာဖေဖော်ဝါရီလနောက်ဆုံးပတ်ကစတင်လို့ရှမ်းကယားနယ်စပ်တကြောကိုလေကြောင်းနဲ့လက်နက်ကြီးပစ်ကူယူပြီးအင်အားအလုံးရင်းနဲ့စစ်ကြောင်းတွေဖြန့်ခွဲကာထိုးစစ်ဆင်နေတာဆိုရင်အခုဆိုတလနီးပါးဖြစ်လာပါပြီစစ်ချိန်ဟာလက်ရှိချိန်ထိကြာမတော့ပဲပြင်းထန်နေစေဖြစ်တာကြောင့်အရသာပြည်သူတွေအနေနဲ့တတိထားကြဖို့ PDF တပ်ပေါင်းစုတွေကပြောပါတယ်။ဟိုလည်းနောက်ဆုံးပတ်နဲ့စပြီးတော့ဒီယနေ့ချိန်ထိပေါ့ဟိုကျွန်တော်တို့ပြည်သူ့ကခွေတပ်တွေနဲ့ဒီ main online တူရလက်ပါစီပြည်အောင်တပ်တွေနဲ့တပွဲပြင်းထန်မှုရှိနေတော့မှာခင်ဗျ။အဲကြောင့်ပြည်သူလူထုနဲ့ဒီသွားရေးလာရေးတွေကိုကစ်တဆဲသွားလာကြဖို့အထူးပံ့ကြားလိုပါတယ်။ရှမ်းကယားနယ်စပ်မှာစစ်ကောင်စီတပ်နဲ့လက်အောက်ခံအိုးပြည်သူစစ် PNA တပ်တွေပူးတွဲစစ်ကြောင်းထိုးနေပါတယ်။အခုလက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေဟာစစ်ကောင်စီကဝါရဖြန့်လို့လူမျိုးရေးကိုအခြေခံပြီးတိုက်ခိုက်နေတဲ့တိုက်ပွဲမဟုတ်ဘူးလို့အိုးတော်လိုင်းရဲဘော်တွေကဆိုပါတယ်။မင်္ဂလာပါကျွန်တော်မောင်ပေးပါ။ဟောအခုလက်ရှိမှာတော့မျိုးတိုင်းညွရဲ့ဆိုရကကွယ်ရေးဝန်ကြီးဌာနလက်အောက်မှာရှိတဲ့မတ်တထောက်ရှိတက်ရင်အဆက်ဆောင်ဝင်မှာတော်ဝင်ထမ်းဆောင်နေပါတယ်ကျွန်တော်တက်ကတော့23ပါဗျကျွန်တော်ကပိုအိုလူမျိုးတယောက်ဗျဟုတ်အခုလက်ရှိမှာတော့ကျွန်တော်ရှေ့တန်းတိုက်ခိုက်ရေးရဲဘော်နေရာမှာတော်ဝင်ထမ်းဆောင်နေပါတယ်ယခုတိုက်ပွဲပေါ့ကျွန်တော်အမြင်ကတော့ဗျကျွန်တော်တိုက်နေတာလူမျိုးစုတိုက်ပွဲမဟုတ်ဗျလူမျိုးရေးကြောင်းတိုက်တာလည်းမဟုတ်ဘူး DPNO နဲ့စကားစားတွေပူးတွဲပြီးတော့စစ်ကြောင်းချီလာတဲ့အတွက်ကျွန်တော်တို့ခုခံရချင်းဖြစ်ပါတယ်ရှမ်းကယားနယ်စပ်ကတိုက်ပွဲတွေအတွင်းရှမ်းတောင်ပင်လောင်းဒေသကဖုန်ကြီးကျောင်းတစ်ခုမှာလူ28ယောက်ကိုစစ်တပ်ကအစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့တယ်လို့မလ16ရက်နေ့မှာကျင်းပတယ်ကုလသမဂ္ဂအထွေထွေနီလာခံမှာမြန်မာနိုင်ငံဆိုင်ရာကိုယ်စားလှယ်နော်ရင်ဟေဇာကထည့်သွင်းတင်ပြခဲ့ပါတယ်တိုက်ပွဲတွေဟာရှမ်းကယားနယ်စပ်ပင်လောင်းနဲ့မိုးပြေဒေသကယားပြည်နယ်တွင်းကလိုက်ကော်မြို့မြောက်ဘက်ခြမ်းဒီမော့ဆွန်မြို့နယ်နဲ့တန်လွင်မြစ်အရှိတ်ခြမ်းနေမှာလဲတိုက်ပွဲတွေပြင်းထန်နေပါတယ်စစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ကူတွေအစမတန်အသုံးပြုနေတယ်လို့ကရင်နီစစ်ဘက်ဆိုင်ရာဗဟိုသတင်းထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်တိုက်ပွဲတွေကြောင့်တောင်းနဲ့ချီတဲ့ပြည်သူလူထုတွေကလည်းစစ်ဘေးသိမ်းရှောင်နေရပါတယ်ကျွန်တော်ခွန်စောဦးပါ